ဒီလိုမျိုးလုပ်တဲ့သူရမ်းမုန်းတယ်ရမ်းယွန်တယ်ရမ်းလည်းအမြင်ကတ်တယ်မိန်းကလေးတွေ့ဆိုလို့ရှိတော့ဒေါသဖြစ်မယ်ဆဲမယ်အမားကအမျိုးကြည့်လို့မရဘူးဘာသူမဆိုကြည့်လို့မရဘူးယွန်တယ်အဲ့ကောင်ကြီးကုတ်ဖဲ့ခြင်းနဲ့အမျိုးထုခြင်းနဲ့ခဲရည်နဲ့ထုခြင်းအဲ့လိုမျိုးပေါ့နော်လှုပ်ချင်တာလေဒီလိုပဲသူ့ဝစ်ကြွေးကုန်သွားတယ်သူကသူကင်းသွားတာပဲပေါ့နော်တဲ့သူဖြစ်တယ်လို့မျိုးကိုဖြစ်ခဲ့တာပေါ့ခံစားခဲ့ရတာဆိုတော့ပြန်ပြောလို့ရှိရင်တော့အဟောင်းတွေတက်ဖြစ်ပြီးတော့အမှမပြီးနိုင်တော့ခေါင်းတွေနောက်တော့ပြောပြရစီနဲ့အဲ့အားလေးဘာဘယ်လိုပြောမလဲစိတ်ကတမျိုးဖြစ်သွားတာပေါ့နော်အဲ့လိုမျိုးဆိုလို့ရှိလို့ရှိရင်မရဘူးစိတ်ကအရင်တော့ထွက်သွားပြီးတော့ကိုယ့်ဘာသာကိုဒီတိုင်းတော့ကိုယ့်ဒေါသနဲ့ကိုယ့်ဘာသာကိုတင်လိုက်တာစိတ်ဆိုးတာပေါ့အရင်စိတ်ဆိုးတာပေါ့ကြိုက်ဘူးအဲ့လိုမျိုးဆိုလို့ရှိရင်သိရမလားဟိုမတရားအဲ့လိုမျိုးလုပ်တာလို့ဘာလို့ဆိုလို့ရှိရင်အမှမကြိုက်ဘူးအဲ့ဟိုသူ့နေရာနေကိုခံစားကြည့်ရလေကိုယ်တိုင်လည်းအဲ့လိုမျိုးဟိုဖြစ်ခဲ့မယ်ဆိုရင်ပေါ့နော်ကိုယ်တိုင်ဖြစ်ခဲ့တယ်ဖြစ်ခဲ့အဲ့လိုဆိုလို့ရှိရင်အမှရမ်းမုန်တာအဲ့လိုမျိုးကြီးပေါ့သူ့လိုမျိုးတော့အမှနည်းနည်းတော့စင်တာပေါ့နော်ဒါပေမဲ့အဲ့လိုမျိုးဆိုလို့ရှိရင်မကြိုက်ဘူးရမ်းမုန်တယ်ယွန်တယ်အဲ့လိုတော့မမြင်ဘူးအမှဟိုအရင်တော့ကတော့အဲ့လိုမျိုးခံရဘူးတာပေါ့နော်အဲ့လိုမျိုးကိုလည်းအဲ့လိုမျိုးရန်ဖြစ်တဲ့အဲထဲမှာတော့ပါခဲ့တာပေါ့အဲ့အဲ့ဒီချိန်ကတော့ကိုကတော့ဟိုနည်းနည်းဟိုလိုမျိုးဖြစ်နေတဲ့ချိန်ဆိုတော့ငယ်တဲ့ချိန်ဆိုတော့တိတ်တော့အဲ့လိုဘာမှတော့မလုပ်ဖြစ်ခဲ့ဘူးပေါ့မိခင်အနေနဲ့ရန်ဖြစ်နေတယ်ဆိုတော့လေအခုဆိုလို့ရှိရင်ဒီအဲ့လိုမျိုး online တွေဘာကြီးရနေပြီးတော့ပေါ့နော်ဒီလိုမျိုးသူလှုပ်ထားလဲကောင်းတယ်လေသူဟိုသူလည်းဒေါသထွက်မှာပဲလေအရင်စဉ်းစားကြည့်လေဟိုဘာတူမဆိုနော်ဟိုကို့ကိုလောက်တယ်ဆိုလို့ရှိရင်အရန်ဟွာဖြစ်ပါဘူးကောင်းပါဖြေရှင်းတင်လာတော့သူနည်းနည်းတော့မှတ်သွားမယ်တဲ့အဲ့လိုမျိုးလောက်တယ်ဆိုလို့ရှိရင်ပေါ့နော်ယောက်ျားအမားတို့ခစ်တုံးကဆိုရင်တော့အမားတို့အရင်နှုံးကဆိုလို့ရှိရင်တော့ဒါမျိုးမရှိတော့ဟိုဆိုရှယ်မီဒီယာမျိုးရှိတဲ့အခါကျတော့တိတ်မတိလိုက်ဘူးအဲ့ဒီဟိုအမုန်းထဲမှာကျတော့ဇကားဖြစ်တဲ့ဇကားရိုက်တဲ့အတွက်ကြောင့်တိတ်တော့ဟိုအမားရန်ကြီးတော့အဲ့လိုမျိုးတော့မဟုတ်အပြင်မှာကျတော့လေအရန်ဟိုစိတ်ဆိုးတယ်မကြိုက်ဘူးဟိုကတော့ဇလန်းသဘောရတယ်အမားတို့အလုပ်လုပ်ကြတာဆိုတော့ဒါဟိုစိတ်ကဘယ်လိုပြောမလဲဇက်တော့တရုပ်ဆောင်နေရပဲဆိုပြီးတော့ကိုကတော့စိတ်ထဲမှာတော့ဖြီလို့ရတာပေါ့နော်ဒါပေမဲ့အပြင်မှာအဲ့လိုမျိုးဟဲ့အဲ့ဒီနေ့မနက်ကအဲ့တငယ်ချင်းကပြောတော့မှတည်ရဟဲ့လို့ရအဲ့လိုမျိုးယောက်ျားရဆိုအမရမ်းမုန်းတယ်ယွန်လဲယွန်လဲကြည့်လို့မရဘူးအဲ့ဒီနေ့တော့ငါဒုက္ခပဲလို့ငါဒီနေ့တနေ့လုံးတော့ငါဆဲတော့ဆဲမိနေတော့မှာပဲလို့ချိန်လုံးလို့ဆိုပြီးချက်ပါတော့တငယ်ချင်းတော့ပြောလိုက်တယ်ဆဲဒေါသရမ်းထွက်တာလေစဉ်းစားကြည့်ဦးမတရားကြီးဘယ်လိုကြိုက်ဘူးဟိုဘလို့ဒါကောင်လေးနဲ့ကောင်မလေးတို့နှစ်ယောက်ပြဿနာဆိုပေမဲ့ပေါ့နော်မိန်းကလေးတယောက်အနေနဲ့ကိုယ်တိုင်ခံစားပြီးတော့ဆိုလို့ရှိရင်တော့ဟိုကောင်မလေးဘက်ကဆိုလို့ရှိရင်အရန်စိတ်မကောင်းဖြစ်ရတယ်ပေါ့နော်ဒီလိုမျိုးကိုမိန်းကလေးတွေ့ဆိုလို့ရှိရောဒေါသဖြစ်မယ်ဆဲမယ်အမားကအမျိုးကြည့်လို့မရဘူးဘာသူမဆိုကြည့်လို့မရဘူးယွန်တယ်အဲ့ကောင်ကြီးကုတ်ဖဲ့ခြင်းနဲ့အမျိုးထုခြင်းနဲ့ခဲရည်နဲ့ထုခြင်းအဲ့လိုမျိုးကြီးပေါ့နော်လှုပ်ချင်တာလေဟုတ်အဲ့ဟာလေဇော်လို့စေကတော့သူတို့ကချစ်နေကြတဲ့ခါကျတော့မစွန့်တော့သူတီးခံပြီးတော့ပေါ့နော်ချစ်ပြီးတော့နေတာပေါ့နောက်ပိုင်းကျတော့လေသူဝကြွေးကုန်သွားလို့ရှိရင်တော့သူ့ဟာသူတော့သွားတာပဲလေဟိုသူ့လန်သူသွားကိုလန်ကိုသွားပဲလေအဲ့လိုမျိုးဆိုတော့ဒါကတော့တော့အချိန်တန်လို့ရှိရင်တော့ဒီဟာကိုမေ့လို့ရပါမှာပါဒါပေမဲ့လောလောဆယ်မှာတော့မမေ့နိုင်ဘူးလေဒေါသကြီးထွက်တယ်လေခံစားကြည့်လို့ရှိရင်လေအဲ့လိုမျိုးသူ့နေရာခံစားလို့ရှိရင်အမကိုကျင်းစပါတယ်အဲဝကြွေးကုံမှလွတ်မြောက်ခဲ့တာပေါ့နော်အဲ့လိုမျိုးဟိုဟာဆိုတော့အချိန်အတိုင်းတာတခုတော့ကိုကတော့ပြီးရတာပေါ့ဒီလိုပဲသူ့ဝကြွေးကုံသွားတယ်သူ့ဟာသူကင်းသွားတာပဲပေါ့နော်တဲ့သူဖြစ်တယ်လို့မျိုးကိုဖြစ်ခဲ့တာပေါ့ခံစားခဲ့ရတာဆိုတော့ပြန်ပြောလို့ရှိရင်တော့အဟောင်းတွေတက်ဖြစ်ပြီးတော့အမှမပြီးနိုင်တော့ခေါင်းတွေနောက်တော့ပြောပြရစီနဲ့ဟောဒီလိုလုံးတက်ယောက်ျားဆိုလို့ရှိရင်တော့ဒီလိုပဲလုံးမှာပဲလေဘယ်လိုပဲဖြစ်ဖြစ်ဟိုပါမှာပဲလက်ကတော့လက်ကပါမှာပဲဆိုတော့မပြတ်နိုင်လို့ဒါမိန်းကလေးကတော့ချစ်ပြီးတော့မိန်းမတွေကချစ်ပြီးတော့မပြတ်နိုင်လို့ဒါဟိုဒီယောက်ျားဆက်တွဲနေတာပေါ့နော်နောက်ပိုင်းကြာလို့ရှိရင်တော့သူ့ဝစ်ကြွေးကုံသွားလို့ရှိရင်တော့သူ့ဟာသူပြီးသွားမှာပါအဲ့ဟာလေးကတော့အချိန်လေးတော့ဟို
กูมันเปลี่ยนไหนมันเปลี่ยนไหนมันเปลี่ยนไหนสูบีว่าเป็นขี้เหร่พิจารณาได้ดีอ่ะมันฮะงาตู้เปลี่ยนไหนมาละงาตู้เปลี่ยนไหนมาละฮะงามันเปลี่ยนไหนมาอู้งาเลยด้วยลาจาบีเบ้ปาลูเปลี่ยนลูลูกพิจารณาเลยปอเนาะสูบีว่าไอ้ลูมีเป็นขี้เหร่ก็ใส่ได้ก็ไอ้ลูมีพิจารณาได้ถ้าเป็นแม่เชิงตะคู่ยาวลาลูสิเนาะปีตัวมาป่ะไอ้ฮะก็ปอเนาะถ้าเป็นหน่าก็หน่าปอเนาะอเมเรนเนาะอแม่ย่านี่มาปอตู้อ่ะจิ๋นปิ้นรู้ย่ามาหมอบูบาปิ้นรู้เลยซอยောက်จ้าตุ๊อตุ๊รู้ว่าดีโลမျိုးလောက်တက်တယ်ဆိုလို့ရှိရင်ဘယ်လိုပဲဖြစ်ဖြစ်လေตุ๊ရကလောက်มาပဲလေလောက်มาပဲပြင်လို့ကခဏလေးတော့ရချင်ရအဲပြင်လို့ရရတယ်နဲ့ငါရှိရောက်လာလို့ပြင်လို့ရมาပဲဆိုတာမျိုးကအထင်လေးဖြစ်มาပေါ့အဲဟာလေตุ๊ကသူဖြစ်သွားတယ်လေအရင်တော့ကိုအဲ့လိုမျိုးဟိုဟာမဖြစ်ဘူးကွာငိုမိมาပေါ့เนาะအရင်တော့ကစိတ်နဲ့သားဆိုလို့ရှိရင်ငိုမိမယ်နောက်အခုကြတော့အမအေးဆေးပဲဖြေနိုင်တယ်นาเลยไอ้หลูမျိုးဆိုလို့ရှင်ဟိုဘလိုပဲဖြစ်ဖြစ်ဟိုအမှတ်ရနေပြန်ပြီးတော့ဟိုကိုဆိုပြီးတော့ဟာကြီးကိုဒီနေ့တွေ့လိုက်တဲ့ဟာမာလေးไอ้หลูမျိုးခံစားလိုက်ရတော့အရန်လဲဒေါသထွက်တယ်စိတ်မကောင်းလဲဖြစ်တယ်ကောင်မလေးဘက်ကနေပြီးတော့ခံစားရလေးစိတ်မကောင်းလဲဖြစ်တယ်ဟိုတနေ့ကုန်လဲဆဲကျင်တယ်ဘာမှန်းအောင်မသိဘူးအဲ့ဒါဒေါသတွေထွက်နေအလုံးလုံးလို့ပါလေအသိရမလားစိတ်ထဲမှာဒီအစွဲလိုင်းကြီးပဲဖြစ်နေရလေမိန်းကလေးဒီဘက်ကနေပြီးတော့ဟိုအစိုးကပို့ပြီးအောင်ရက်တီပေးရမယ်ဘာဖြစ်လို့လဲဆိုတော့ဒီလိုမျိုးလုံးတဲ့သူရမ်းမုန်းနဲ့ရမ်းယွန်နဲ့ရမ်းလက်အမြင်ကတ်တယ်ဒါမိန်းကလေးအချင်းချင်းပို့တိုင်းခံစားရတယ်ကွာပို့တိုင်းခံစားရတယ်ဟိုကောင်မလေးတယောက်အနေနဲ့ဘယ်လောက်ထိဟိုဟာဖြစ်မလဲဟိုအရှက်အဲ့လိုမျိုးကွာကိုတွေလည်းအဲ့လိုမျိုးသူများတွေဂျားထဲမှာတွေပါတွေဖြစ်ခဲ့တာဆိုတော့လေအစောအခုလာမေးတယ်လေကျမဘာမှလည်းမဟုတ်ဘူးကျမဒီတိုင်းလေးပဲကျမဒေါသဖြစ်ပြီးတင်လိုက်တာကို तू ကလာပြီးတော့ကျမကိုလာပြီးတော့အဲ့လိုမျိုးတွေလာလုပ်တယ်သိလားအဲ့ခါကျကျမဖြေရပြီဖြေရတော့ဘာပဲဖြစ်ဖြစ်ပေါ့နော်ဟိုအစောအခုလို့ဖြေပေးတဲ့နေရာအချိန်အခါမှာပေါ့နော်အမှားပါလို့ရှိရင်လည်းခွင့်လွှတ်ပေးပါဘာပဲဖြစ်ဖြစ်မိန်းကလေးတယောက်အနေနဲ့မိန်းကလေးရဲ့ဘက်မှာပဲကျမရက်တည်ပါတယ်တခြားတော့ဘာမှဟိုမှာမဖြစ်ပါဘူးကျမကိုချင်းစားပါတယ်ကျမလည်းခံစားခဲ့ဘူးတဲ့အတွက်ကြောင့်မလို့ကျမရမ်းလဲစိတ်မကောင်းဘူးဝမ်းလဲဝမ်းနေတယ်ကျမမငုံမိအောင်ကျမနေတယ်